မင်္ဂလာပါရှင်တင်းသားရီထိုင်းသတင်းဌာနမနက်ခင်းသတင်းစီစဉ်ရဲ့အော်တိုဘာလ20ရက်နေ့အတွက်သတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ပလောမြို့နယ်ကကျုံးချေးရွာဖြစ်တဲ့ကြောက်ကကျေးရွာအုပ်စုမှာစစ်ကောင်စီကဆံရဝဲတော်ကိုပိတ်ပင်ကတ်တားလိုက်ပြီးကျေးရွာအုပ်ချုပ်ရေးအဖွဲ့ဝင်ရဲ့နေအိမ်တွေမှာသာရောက်ချပေးနေတယ်လို့ဒေသခံတွေကပြောပါတယ်အခုလောဒုတိယအပတ်ထဲမှာကျောက်ကရွာနဲ့တကြကန်းရွာတွေမှာရှိတဲ့ဆံအယောက်ဆံတွေကဆံတွေကိုရက်ကျေအုပ်ချုပ်ရေးအဖွဲ့ဝင်တွေကလိုင်လံသိမ်းယူခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်မှာတော့ဆံကိုရက်ကျေအုပ်ချုပ်ရေးအဖွဲ့ဝင်ရဲ့နေအိမ်တွေမှာသာရောင်းချပေးနေတာပါ။ဆံရောင်းချပေးရမှာလဲအိတ်ထုပ်စုတစုကိုတရက်ဆံ၃ပြီနှုတ်ပဲရောက်ပေးနေတယ်လို့သိရပါဗျ။ရေလုပ်ငန်းကိုပဲအဓိကလုပ်ကင်နေကြရတဲ့အဲ့ဒီကျေးရွာတွေမှာဆံကိုအခုလိုမျိုးတနေ့စာတနေ့ပဲရောက်ပေးတာကပင်လယ်ထဲကိုရက်ရှည်ငါးဖန်သွားမဲ့ရေလုပ်သားမိသားစုတွေအတွက်အခက်အခဲရှိနေပါတယ်။ရန်ကုန်တိုးဝဲကားလမ်းမအပေါ်မှာရှိတဲ့ရေမျိုးနယ်ကစစ်စေးရေးကိတခုမှဖမ်းဆီးခံခဲ့ရတဲ့တိုးဝဲဒေသခံဦးကျူဝင်းသေးကိုလောဝဲကျော်ကြတဲ့အထိအဆက်အသွယ်မရဘဲတရေဆောင်းနောက်ပြောက်နေတယ်လို့မိသားစုဝင်တွေကပြောပါတယ်။ဥကျူဝင်သေးဟာပရိုဘော့ကားနဲ့ရန်ကုန်ကိုခရီးသက်သွားပို့တဲ့အချိန်အခုလောက်နှစ်ရက်နေကအဖမ်းခံခဲ့ရတာပါရေမျိုးအထွက်မှာရှိတဲ့ခမာယ986တန့်ရဲ့အနီးက DKBA တပ်ဖွဲ့ရဲ့စစ်စေးရေးဂိတ်ကဖမ်းဆီးခဲ့တာဖြစ်တယ်လို့မိသားစုဝင်တွေကပြောပါတယ်အဲ့ဒီစစ်စေးရေးဂိတ်ကိုမိသားစုတွေသွားပြီးမေးမြန်းတဲ့အချိန်မှာလည်းသူ့ကိုမဖမ်းထားဘူးလို့ပြန်ဖြေလိုက်ပါတယ်အဲ့တော့ကြောင့်မိသားစုဝင်တွေဘက်ကတော့ဥကျူဝင်တဲ့အတွက်စိုးရိမ်နေကြပြီးဘာကြောင့်ဖမ်းဆီးတယ်ဆိုတာနဲ့လက်ရှိဘယ်ကိုရောက်နေလဲဆိုတာကိုသိချင်နေကြပါတယ်ပင်လယ်ပြေကိုငါးဖမ်းမထွက်ရဆိုပြီးအမိတ်ထုတ်ခံထားရတဲ့ပလောမြို့နယ်ကတပိုက်တန်တဲ့ရေလုပ်ငန်းလုပ်ကဲ့သူတွေဟာတလော့ကျော်အကြာမှာငါးဖမ်းခွင့်ပြန်ရခဲ့ပါပြီဒါပေမဲ့အပြည့်အဝအခွင့်ပြုလိုက်တာမျိုးတော့မဟုတ်ပါဘူးကျောက်ကကျေးရွာအုပ်စုနဲ့တူကျေးရွာအုပ်စုကြားမှာရှိတဲ့လုံးစရာကျော်နဲ့အနီးတစ်ဝိုက်ပင်လယ်ပြင်ကိုငါးဖမ်းလေတွေမလာဖို့စစ်ကောင်စီတပ်ကတားမြစ်ထားတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာစက်တင်ဘာလ9ရက်နေ့ကစပြီးတပိုက်တနိုင်ငါးဖမ်းလေတွေကိုပင်လယ်ချွတ်ငါးဖမ်းခွင့်ပေးခဲ့တာပါငါးဖမ်းခွင့်ပေးလိုက်ပြီးတဲ့နောက်မှာစစ်ကောင်စီတပ်နဲ့နှိစက်တဲ့ရကျေးအုပ်ချုပ်ရေးတာဝန်ရှိသူတွေကိုဒေသခံတွေအကြေကြေတောင်းဆိုခဲ့လို့တလော့ကျော်အကြောင်းမှာအခုလိုခွင့်ပြုလိုက်တာဖြစ်ပါတယ်ကိုတောင်မျိုးဘရင်တော်ရက်ကွယ်မှာအခုလအတွင်းနေအိမ်လေးဆောက်ထံမှနဲ့ပစ္စည်းတွေခိုးယူခံခဲ့ရတယ်လို့မြို့ခံတွေကပြောပါတယ်ဘရင်တော်ရက်ကွယ်ရဲ့ဘက်ကွေချံလို့ခေါ်တဲ့အပိုင်းမှာရှိတဲ့အိမ်တွေမှာမိဆက်ရေမော်တော်ချိုးဆောင်တဲ့အဝတ်အထည်တွေအပါအဝင်အိမ်အသုံးဆောင်ပစ္စည်းတွေအခိုးခံခဲ့ရတယ်လို့သိရပါတယ်ပစ္စည်းတွေလိုက်ခိုးနေတဲ့လူတစုဟာ6ရက်ဝန်းကျင်ရှိပြီးအသက်ကြီးပိုင်းအမျိုးသမီးတဦးအသက်16နှစ်30နှစ်အရွယ်အမျိုးသားတွေလည်းပါဝင်နေတယ်လို့မျက်မြင်တွေ့ခဲ့ရတဲ့မြို့ခံတဦးကပြောပါတယ်စစ်အောင်လာသိပြီးနောက်ပိုင်းကိုတော့အပါဝင်တနင်္သာရီတိုင်းထက်ကမြို့နယ်အားလုံးနီးပါးမှာနေအိမ်ဖောက်ထွင်းခံရတာတွေပစ္စည်းအခိုးခံရတာတွေခက်ဆစ်စိတ်ဖြစ်လာနေပါတယ်မော်ဘီနယ်တထုံမြို့နယ်နဲ့ပေါင်မြို့နယ်တွေမှာစစ်ကောင်စီကစိုက်ကဲစစ်ခွေကတ်တက်ချက်တွေကြောင့်ဒေသခံပြည်သူတွေတောလာရေးခက်ခဲနေတဲ့အပြင်လုပ်ငန်းတွေမှာပါထိခိုက်မှုရှိလာနေပါတယ်တထုံမြို့နယ်မှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေကနေ့စဉ်စစ်ဆေးမှုတွေပြုလုပ်နေပြီးအမျိုးသား2ဦးစီးတဲ့စိုက်ကဲတွေကိုဖမ်းဆီးကာငွေကျပ်2သိန်းအထိတောင်းခံတာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်မော်ဘီနယ်မှာစစ်ကောင်စီကထုတ်ပြန်ထားတဲ့စိုက်ကဲစီးနှင်းခွေကတ်တက်ချက်တွေကိုမလိုက်နာဘူးဆိုရင်ရာဇသက်ကြီးပုံမှာ188ပြည့်အေးအယူမှာဖြစ်ပြီးအလုံးမဲ့ထောင်ဒဏ်တလာနဲ့တန်ငွေ2000ကျပ်အေးအယူမယ်လို့ထုတ်ပြန်ထားပါတယ်တနင်္သာရီတိုင်းသတင်းဌာနရဲ့မနက်ခင်းသတင်းစီစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်